ပြည်သူတွေအပေါ်အကြမ်းဖက်တဲ့လုပ်ရက်တွေကိုရပ်တန့်နာမရှိဘဲဆက်လက်လှုံ့ဆောင်နေမယ်ဆိုရင်ဘယ်တွေးဆုံဆွေးနွေးမှုကိုမှလှုံ့ဆောင်မှာမဟုတ်ဘူးလို့တိုင်းရင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့တုံးဖက်ကထုတ်ပြန်ပြောဆိုလိုက်ပါတယ်။တိုင်းငံလုံးပြစ်ခတ်တိုက်ခိုက်မှုရစရေတဘောတူစာချုပ် NCA လမ်းမှရေးထိုးထားခဲ့ဘူးတဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့စီတုံးဖက်ဖြစ်တဲ့ KNU ချင်းမျိုးရတအူ CNF နဲ့မြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားများဒီမိုကရက်တစ်တအူ APSDF တို့ရဲ့ပူးတွဲသဘောထားထုတ်ပြန်ချက်ထဲမှာပြောဆိုလိုက်တာဖြစ်ပါတယ်။စစ်တကအာဏာသိမ်းလိုက်တဲ့အတွက် NCA စစ်တကလေကြောင်းရေကြောင်းကြီးကြောင်းအင်အားအသုံးပြုပြီးထက်ခါတလဲလဲပြုလုပ်တဲ့ပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်မှုတွေဟာအပြည့်ပြည့်ဆိုင်ရာလူသားချင်းစာနာထောက်ထားတဲ့ဥပဒေတွေကိုပြောင်းပြောင်းတင်းတင်းကျူးလွန်တာဖြစ်တဲ့အတွက် NCA ဖြစ်ပြမှုကိုပုံမခိုင်ပါစေပြီးစစ်တကငြိမ်းချမ်းစွာညှိနှိုင်းအဖြစ်ရှာတဲ့နီလန်းကိုဆွန့်လွတ်တာကိုပေါ်လွင်စေတယ်လို့ပြောပါတယ်။တစ်ဖက်မှာလည်း NCA အခြေပြုပြီး PRP ပြုလုပ်နေတဲ့ NCA ဟန်ပြလောက်ရွတ်တွင်နဲ့ပြုလုပ်နေတဲ့ဖွဲ့စည်းပုံပြင်ဆင်ရေးဟန်ပြလောက်ရွတ်တွင်နဲ့စစ်ကောင်စီကကျင်းပဖို့ပြင်ဆင်နေတဲ့2018ဖွဲ့စည်းပုံအခြေပြုအတူအရာရွေးကောက်ပွဲတွေဟာနိုင်ငံ